Zero by channel point like that, no? By channel point, yo. Zero one new project, no? New project. Not new project. Okay. I must say project name, no? Python project name P, no? Python study, no? Python study, environment. Okay. Interpreter ka share Python. General share kulo toni ka Python text editor, no? So interpreter lo at there to a Python interpreter, the automatic vida, also create low like no? Create low like so share so project kuya, no? So translator don't mirror mama a Python interpreter don't no the computer knowledge 01 C ရောက်သွားဆရာကွန်ပျူတာနည်းနည်းလေးတော့လေးတိတ်မကောင်းတော့ဘူးเนาะကွန်ပျူတာမကောင်းဟုတ်ပြီအဲ့တော့ဆရာတို့ကဒါဆိုရင်သူရဲ့ main ဆိုတဲ့ program သူရေးထားပြီးတော့ဒါ function ရေးထားတာပေါ့เนาะ okay no problem ဆရာတို့ကclick the channel name file ပြီးရင်ဆရာတို့ new ရွေးလိုက်မယ်ရွေးလိုက်ပြီးဆရာတို့ Python file ပါเนาะ Python file မှာဆရာတို့1လို့ပေးလိုက်မယ်1 hello ဆရာတို့စပြီးတော့ဒါဆို Python file ဖြစ်တဲ့အတွက် .py နဲ့ဆုံးနေပါเนาะအဲ့တော့ဆရာတို့ဒါဆို Python file ဆရာစကြည့်အဲ့တော့ပထမဆုံးသိရမှာပါလဲဆိုတော့အလွယ်ဆုံးပေါ့เนาะဆရာတို့ print ထုတ်မယ်ပေါ့เนาะ print ဆိုတဲ့ function သူရဲ့ syntax ပေါ့เนาะသူရဲ့ရေးရမယ့် structure တော့ print ပြီးရင် parenthesis ဆိုတဲ့ဒီလက်သေးခွင့်လေးနှစ်ခုနဲ့ရေးရမယ်ဆရာတို့ print ထုတ်မှာကဘာလဲဆိုပြီးတော့နောက်တစ်ချက်သိရမယ်ဘာလဲဆိုတော့ဆရာ print ထုတ်မှာစာသား print ထုတ်မှာဥပမာ hello hello python ဆရာရေးလိုက်မယ်ပြီးပါရင် sorry python ဟုတ်ပြီဆရာတို့ကနောက်တစ်ကြောင်း print ထုတ်မယ်ဆရာ print ဒီ print လို့ရေးလိုက်မယ်အကြီးနဲ့ရေးတယ်မှားပါတယ်เนาะအကြီးနဲ့ရေးလို့မရပါဘူးဆရာသေးနဲ့ရေးရပါမယ်သူရဲ့ function က print function ခေါ်သုံးမှာဖြစ်တဲ့အတွက်သေးနဲ့ရေးဒီတစ်ခါဆရာ single ကုန်းနဲ့ရေးတယ်ဟုတ်ပြီ hi p y d h ဒီထဲမှာစာသားเนาะဟဲ့စာသား alphabet တွေ string တွေပေါ့เนาะဆရာတို့က string string လို့ခေါ်တယ်string string အဲ့မှာဆရာက hash လေးနဲ့ခံရေးတာကို command ကုတ်တယ်လို့ခေါ်တယ်ဆရာ command ရေးတယ်ပေါ့နော် command ရေးရဆိုတော့ဘာနဲ့တူလဲဆိုတော့ note ရေးရတယ်တူတယ်ဒီ hash ကိုတွေးလိုက်တာနဲ့ computer program နဲ့ computer ဒီ program ဖတ်မဲ့เนาะ computer ဒီ interpreter ကနေဒီကောင်ကိုထည့်ပြီးမတွတ်သွားဘူး interpret ဘာသာထည့်မပြန်သွားဘူးပေါ့နော် Python ကနေပြီးတော့ဒီထဲမှာဆရာတို့ program ထဲမှာမှတ်တဲ့အနေနဲ့ပဲပါတယ်ပေါ့နော်ဒီစာသားကိုerror ရှိလားပါလားထည့်မတွတ်တော့ဘူးဒီ hash ကိုတွေ့တာ ਨੇ ဒါကို comment ရေးတယ် note ရေးတယ်ပေါ့နော်အဲ့တော့ဆရာတို့ဒီလိုရေးပြီးတော့ရင်ဆရာ right click ထောက်ပြီးတော့ဆရာ run လုပ်လိုက်ရင်ဆရာရဲ့ console ထဲမှာဆရာဒီမှာနှစ်ခုရတယ်ပေါ့ hello ဆိုပြီးရတယ်ဟုတ်နော်အဲ့တော့ဆရာတို့ဒီ Python ကိုအလုပ်မယ်ဆိုရင်ပထမအဆုံးဒါ hello ဆိုတဲ့ program လေးကိုရေးကြည့်တယ်အဲ့တော့ဒီ hello ထဲမှာဆရာဒီမှာ string ရေးထားတယ်ပေါ့နော် string ကို hello ဒီမှာတပယ်ကုတ်ဆရာတို့ရက်တောင်ဖွင့်ပြီးတစ်ခုပါတာကိုတပယ်ကုတ်လို့ခေါ်တယ်ဒါ using တပယ်ကုတ်ပေါ့နော် using ဒီလို you ဒီတပယ် uods တပယ်ကုတ်ကိုသုံးထားတယ်ဟုတ်ပြီဆရာတို့ကြိုက်တယ်လို့သုံးလို့ရတယ် single ကုတ်33တပယ်ကုတ်33နော်3ကြောင်း3လို့လည်းရတယ်เนาะအဲ့တော့ဆရာတို့တစ်ကြောင်းဆင်းသွားခြင်းနဲ့ဆိုရင်ဟုတ်ပြီเนาะဆရာ run ပြမယ်
hi Python ဟုတ်ပြီနော်အဲ့တော့ဆရာဒီအကြောင်းမပါဘူးဆရာ run ပြမယ် hi Python နော်ဆရာတို့ဒီလိုမျိုး line တွေဆင်းပြီးတော့သွားခြင်းနဲ့ဆိုရင်ဆရာတို့ဘယ်လိုရေးရလဲဆိုတော့ single code 3 time တို့မဟုတ် double code 3 time နဲ့ရေးရပေါ့နော်ဟုတ်ပြီနော်ဆရာတို့ line ဆင်းတယ်ဆိုတဲ့အတိတ်ပဲအနေနဲ့သွားခြင်းနဲ့ဆိုရင်လည်းရပါနော်ဆိုတော့ဒီ slash ပါခြင်းမပါခြင်းကเนาะဒါဆိုရင် slash ပါခြင်းက line ဆင်းသွားတယ်ဒါပေမဲ့ဒီပုံစံရတယ်ပေါ့နော်အဲ့တော့ပါခြင်းမပါခြင်းပေါ့နော်ဆိုတော့ဒါဒီပုံစံလေးရတယ်အဲ့တော့ဒါကပါလဲဆို multi line ကိုဆရာ comment ကုတ်တယ်ဒါ comment ဆိုပါလေနှုတ်ရေးတာ for multi line printing ပေါ့နော် multi line printing ပေါ့နော် multi line printing အဲ့တော့ဒါကတော့ရိုးရိုးလေး print ထုတ်တာဖြစ်တယ်အဲ့တော့ဆရာတို့ကဒီမှာဆိုရင်ဆရာတို့ကဘာသိဖို့လိုလဲဆိုတော့ Python ကိုတွားမယ်ဆိုရင်ခုနဆရာတို့ဟုတ်ပြီတော့ Python ကို print ထုတ်ပြလိုက်တာเนาะ Python ကိုရှေ့ရ video နှစ်ခုမှာ Python install ရ Python install ရပြီးသွားတယ်เนาะအဲ့ဒီလို install ပြီးသွားပြီဆိုရင်ဆရာတို့ဘာလို့ပါတီကို Python ဘာကြောင့်လေ့လာတာလဲပေါ့เนาะခုန print အရင်ထုတ်ပြတယ် Python ဘာကြောင့်လေ့လာတာလဲဆိုတော့ Python ထွင်တဲ့လူကတော့ဒီလူပေါ့เนาะ Guido Van Rosen လို့ခေါ်တယ်တော့ဗာလဲဆိုဒီ second ကို ဒီကျွန်တော်ဗမာလို့ဆိုစက်ကပေါ့เนาะစက်ကကိုကြိုက်တဲ့အတွက်ဒီနာမည်ပေးတယ်ပေါ့เนาะစက်ကနာမည်ဆိုတော့သူရဲ့ crazy ပေါ့အဲ့တော့ Python သုံးလို့ရတဲ့ area တွေကတော့အများကြီးပေါ့เนาะဆရာတို့ development mobile development ဖြစ်မယ် mobile application တွေ web application တွေရေးမယ် machine learning တွေ computer vision တွေဒါတွေမှာသုံးလို့ရတယ်အဲ့တော့ Python library ကတော့အများကြီးပဲပေါ့เนาะဆိုတော့ GUI ဆိုရင်ဒီမှာခုနှစ်ခုလောက်ရှိရပေါ့ဒီမှာတော့ဟိုပါပေါ့အနေနဲ့ machine learning เนาะကျတော့ mathematics number ဒါလည်း machine learning နဲ့မှာပါเนาะ number တော့ဒါတော့ခွဲခြားဖို့မှာမို့ဒီရဲ့ Python ရဲ့ဒါဆိုရင်ဒီသူရဲ့ roadmap ပေါ့နော်ဘယ်ကနေဘယ်ထိသွားရင်ဘာလုပ်လို့ရတယ်ပေါ့နော် application level ထိဆိုရင် application ရေးတဲ့ level ဆိုနိုင်ပေါ့နော်အဲ့တော့ Python မှာဘာတွေသိဖို့လိုလဲဆိုတော့ဒါအကြမ်းမြင်ပေါ့နော် syntax တွေ keywords တွေဟုတ်ပြီ syntax ဆိုတာဘာလဲဆိုတော့ဒီမှာဆိုရင် print hello world ဆိုတာဒီ print ဆိုတဲ့ function ကိုဒီ bracket နှစ်ခုကြားထဲမှာဆရာတို့က string နေနဲ့ရေးရင်ဒီလိုရေးမယ်ပေါ့နော်အဲ့တော့ဒါကတော့ syntax လို့ခေါ်တယ်သူရဲ့ syntax ဆို structure ပေါ့နော်ဒါကိုရေးရမယ် structure ပြီးရင်ဆရာတို့က Python မှာ indentation ဆိုတဲ့ tab တစ်ချက်ခုန်ရင်း space เนาะဒီလို space လေးပေါ့เนาะဒီ space လေးကိုအရေးကြီးတဲ့အကြောင်းကိုပြောထားတာပေါ့เนาะဟုတ်ပြီနောက်တစ်ခုကဆရာတို့ကဒီ variable name တွေဆရာတို့ name တွေအဲ့ဒါ name တွေသတ်မှတ်တဲ့အချိန်ကျရင်သူရဲ့ rules လေးတွေရှိတယ်ပေါ့เนาะဒီမှာဆိုရင်မပါမယ့်ဟာတွေပေါ့เนาะပြီးရင် keywords တွေဥမာကိုယ်တိုင်လုပ်တဲ့ variable print ဆိုပြီးတော့ပေးလို့မကောင်းဘူးပေါ့เนาะဘာလို့ဆိုတော့သူရဲ့တကယ် keyword built-in function နဲ့တော့တူနေတာတော့ဒါမျိုးကိစ္စတွေလုပ်လို့မရဘူးပေါ့เนาะအဲ့တော့ဒါဆိုရင် valid ဖြစ်တယ်ပေါ့เนาะဒီတိုင်းရေးလို့ရတယ်ဒီတိုင်းရေးလို့မရဘူးเนาะ number စရေးလို့မရဘူး alphabet နဲ့စရေးပြီးတော့ name ပေးလို့ရတယ်ပေါ့ဆိုတော့ဒါလေးတွေသိဖို့လိုတယ်ဒါ name ပေးနည်းပေါ့เนาะokay ဒီ name ပေးနည်းလေးတွေကိုသိဖို့လိုတယ်ပြီးရင်ဒါသဘောပါအောင်เนาะ variable name ကိုဒီလိုတွေပေးလို့ရ is ဟုတ်ပြီเนาะဒီလိုတွေလည်းဆရာတို့ပေးပြီးတော့ပြန်ထုတ်လို့ရတယ်เนาะအဲ့တော့ comment ဘယ်လိုကုန်မလဲပေါ့ဒါ comment ကုန်ပြီးတော့ဒီ hash ပါရင် comment ပေါ့เนาะအဲ့တော့ဆရာတို့ပိုင်ချမ်းမှာတော့ control slash ဆိုပြီးတော့ရေးလိုက်တာနဲ့ comment ရတယ် select ပေးပြီးတော့မှရေးရမယ်ပေါ့เนาะဥပမာဆရာဒီအောင် comment ကုတ်ပြမယ်ပေါ့เนาะဒီလို select ပေး control slash ဆိုရင်ဒါ comment ဖြစ်သွားပြီထဲမှာ run တော့ပြန်ပြုတ်ရင် select ပြန်ပြီး control ပြန်နေတာမှသူက run မယ်ပေါ့เนาะဒီသဘောတရားလေးပေါ့เนาะဒါကတော့အဲ့တော့ပြီးရင် arithmetic operator ပေါင်းလို့မြောက်စားတွေတည်ဖို့လိုတယ်ပေါ့နော်ပေါင်းလို့မြောက်စားတွေလုပ်ချင်ဒီလိုလုပ်မယ်အဲ့မှာထူးခြားချက်ကဘာလဲဆို float division ရှိရယ် u division ရှိရယ် modular division ရှိတယ်ဒါမျိုးလေးတည်ဖို့လိုတယ်နောက် video မှာစပြီးတော့ဒီနောက်တစ်ပုဒ်ကိုစပြီးတော့တင်သွားမယ်ပေါ့လောလောဆယ်ဒီ video အထိကတော့ print
ဘယ်လိုထုတ်မလဲအလွယ်ဆုံး print ထုတ်တဲ့ဟာကိုပြောသွားတာဖြစ်ပါတယ်အဲ့တော့ဒါ print ထုတ်တယ်ပေါ့နော်အလွယ်ဆုံး print ထုတ်တာဒီလို print ထုတ်ပြီး right click နဲ့ run လိုက်ရင်ဒီအဖြေရပါမယ်အဲ့တော့ဒီ video တော့ဒီမှာရခွင့်ပြုပါနောက် video ကိုလည်းအလင်းတင်တယ်လို့ကြည့်လို့ရအောင် subscribe လေးလုပ်ထားရင်ပို့အဆင်ပြေပါတယ်အားလုံးကျေးဇူးတင်ပါတယ်